ဓမ္မမိတ်ဆွေပေါင်းတို့ခမညမတက်ကြဲတထောင်၃၉၉နှစ်တဇောင်မုံလာမစ၍ကျေးဇူးရှင်ပခုတ်ကူဝိပဿနာသင်္นานနီးပြအဖဆရာကြီးဦးကျင်ရွှေစတင်တည်ထောင်ခဲ့တော့ပခုတ်ကူဝိပဿနာသင်္นานတရားတော်ကြီးဟာယခုအချိန်ခါဖြစ်တော့တထောင်၃၆၉ခုတဇောင်မုံလာမှာနှစ်ပေါင်း60ကာလတိုင်အောင်ကြာမြင့်ခဲ့ပါပြီ။တဏ္ဍာရတော်ကြီးကိုတင် जा နာယူသူရဟန်းရှင်လူအပေါင်းများစွာသောအကျိုးတူများရရှိခဲ့ကြပါတယ်။တန်မိုးကြီးမလာတော့တဏ္ဍာရတော်ကြီးကိုနောင်လာနောက်သားများစွာသောသူပေါင်းတို့နာကြားနိုင်ကြစေဖို့အတိညာတိုးပွားကြစေဖို့ရည်တမ်းမျှော်မှန်းကပခုတ်ကိုဘိုးဘိုးဖွဲ့ကြီးက မြန်မာတက်ကြဲတထောင်၃၅၉နှစ်မှာတဏ္ဍာရများကိုစရွေအတန်သွင်းယူခဲ့ပါတယ်။ထိုခေတ်အချိန်ခါကတိတ်ရော်ကော်တာမပေါ်သေးလို့ဝါယာရော်ကော်တာဆက်နဲ့တံမဏိကျိုးဂွေတို့နဲ့အတန်သွင်းယူခဲ့ပါတယ်။နှစ်နှစ်ကျော်အောင်ကြာခဲ့ပါတယ်။အတန်ကြီးလင်းပြတ်သားတော်လဲတံမဏိကျိုးဟာအချီမြင်တာတာမျှတာရှိပြီး ပြည့်ရင်ပြန်ဆက်လို့မရတဲ့အခက်အခဲများကြုံခဲ့ကြပါတယ်။နောင်တစ်နှစ်ကျော်ကြာတဲ့အခါမှာတိတ်ရော်ကော်တာများပေါ်လာလို့ဒုတိယအကြိမ်မြောက်ထပ်မှန်ပြီးအတန်သွင်းယူဖို့ကြိုးစားခဲ့ကြပါတယ်။အတန်ပန်းဆက်နှလုံးနဲ့ကြိုးဂွေများကိုဟော်လန်နိုင်ငံမှမာယူခဲ့ကြပါတယ်။ပခုတ်ကူမျိုးပေါ်မှာထိုစဉ်ကနေစဉ် တက်ရောက်တင်ကြားနေကြတဲ့တင်နန်းသားပေါင်း၄000ခန့်ရှိပါတယ်။မြန်မာတက်ကြဲတထောင်၃၈၀ခုနှစ်မှာတင်နန်းတရားဒုတိယပိုင်းကိုပခုတ်ကူမြို့မှာအောင်မြင်စွာအတန်သွင်းယူခဲ့ကြပါတယ်။မြန်မာတက်ကြဲတထောင်၃၂၂ခုနှစ်မှာရန်ကုန်အလုံတင်နန်းမှာတင်နန်းတရားပထမပိုင်းကိုအောင်မြင်စွာအတန်သွင်းယူခဲ့ပါတယ်။ ခင်နဲ့နီးပညာများတဖြည်းဖြည်းပြောင်းလဲလာခဲ့ရမှာရောဂတာကျိုးဂွေမှတစဉ်ကက်ဆက်တိတ်ခွေအဖြစ်သို့ပြောင်းရွှေ့ထုတ်လုပ်နာကြားခဲ့ရာယနေ့အချိန်မှာစီဒီ MP3 အချက်များအဖြစ်သို့ရောက်ရှိလာပြီဖြစ်ပါတယ်။ကျွန်တော်တို့ပခုတ်ကူဝိပဿနာသင်္นานကွဲများတိုးတက်ပြန်ပွားရေးအဖွဲ့ချုပ်အောက်ပမာပြီးဟာသင်္นานတရားတော်ကြီးကိုခင်မီနီးပညာများ ပြောင်းလဲတိုးတက်လာမှုနဲ့လျော်ညီစွာထုတ်လုပ်ပေးသွားမယ်ဆန္ဒများအစဉ်ရှိနေပါတယ်။သို့သောပခုတ်ကူဝိပဿနာသင်္นานတရားတော်ကြီးဟာဟောတရားနာတရားတသက်မဟုတ်ပဲခန္ဓာညာရောက်အောင်ပညာပရမယုတ်တဏ္ဍအခြေခံမှစ၍ခေါင်းစဉ်တစ်ခုချင်းတစ်ခုချင်းစနစ်တကျတင် ကြပြတတ်ထားတဲ့တင်နန်းကြီးဖြစ်လို့တင်နန်းတရားမှာသာတင်နန်းသူတင်နန်းသားများစုစည်းနာကြရမယ်မူကိုကျေးဇူးရှင်အဖဆရာကြီးဦးကျင်ရွှေကလေးလေးနက်နက်ချမှတ်ခဲ့ပါတယ်။တကယ်လို့ပုဂ္ဂိုလ်တူဦးဟာမိမိနာယူခြင်းသလိုနာယူမယ်မိမိလိုရာကိုသာကွက်တိကွက်ကြနာယူမယ်ဆိုရင်သင်္ကန်းစာအခြေအဆက်လဲမမိနိုင်သလို ဆရာကြီးရဲ့လူရင်းဟောပြောပို့ချခြင်းများအပေါ်အယူအဆကွဲလွဲခြင်းများရှိလာနိုင်ပါတယ်။ဆရာကြီးချမှတ်ခဲ့တဲ့မူနဲ့ညီညွတ်မှုမရှိသလိုတင်နန်းသဘောလဲပျက်စီးနိုင်ပါတယ်။ဒါကြောင့်ကျေးဇူးရှင်အဖဆရာကြီးဦးကျင်ရွှေရဲ့သဘောဆန္ဒနဲ့ညီညွတ်ကဲ့ညီစေဖို့တင်နန်းတက်ရောက်သူအဖို့အကျိုးများစေဖို့တင်နန်းကွဲများလဲအတွန့်ရှည်တည်တံ့စေဖို့ တင်နန်းတရားထာနာများတွင်သာတင်နန်းတရားစင်များကိုရိုးရိုးသေးသေးလေးလေးစားစားနာကြားကြပါလို့မေတ္တာရက်ခံပန်ကြားအပ်ပါတယ်။